လူလေးတို့ပေးစာများစာ45လန်ဒန်ဖေဗရူလာ20ရက်1949ခုနှစ်လူလေးဘာလင်ကိုရောက်တော့မင်းကိုစီးချိုကြတဲ့အကြောင်းရေးလိုက်တဲ့စာကိုဖတ်ရလို့ဖေဖေဝမ်းသာတယ်ဒါပေမဲ့အဲ့ဒီလူစီးချိုကြတာကိုမင်းဘယ်လိုတုံ့ပြန်လဲဆိုတဲ့အကြောင်းမင်းဆရာမစ္စတာဟာဒီရေးလိုက်တဲ့စာကိုဖတ်လိုက်ရတော့ဖေဖေပို့ပြီးတော့ဝမ်းသာရသေးတယ်တရဖူဆောင်တဲ့ဘရင်တွေကိုမင်းတွေ့ရတဲ့အခါသူတို့နဲ့ထိုက်တန်သောလေးစားမှုကိုကိုကိုနှိမ်ချမှုတို့နဲ့မင်းဘလို့ဆက်ဆံပုံတစ်ချိန်တည်းမှာကိုနဲ့အဆင့်တူတွေကိုဆက်ဆံရတာမျိုးလောက်ပဲဆက်စလို့ဖြစ်နေပုံစသည်တို့ကိုမင်းဆရာကရေးထားတယ်ဒီလိုလွယ်ကူစွာအယိုသိပြုတ်တက်ခြင်းဟာရင်ကျေးဟီမှုနဲ့ပြုတ်မှုတည်းပဲအလွန်အစင်တန်းမြင့်နဲ့ဉာဏ်အမျောအမြင်နဲ့လောကကြီးကိုတိမြင်နေစမှုတို့ကသာပေါ်ထွက်နိုင်တဲ့အရေးချင်းတွေဖြစ်တယ်။မင်းအဖို့ပြောရရင်ဒီအရေးချင်းဟာဒုတိယအကြောင်းကြောင့်တော့မဖြစ်နိုင်ဘူး။ပထမအကြောင်းကြောင့်သာဖြစ်လိမ့်မယ်ဆိုတာထင်ရှားနေတယ်။ခုဆိုရင်လအနည်းငယ်အတွင်းမှာမင်းဟာဥရောပတိုက်ကထင်ရှားတဲ့နိုင်ရင်ပင်၃ခုလောက်ကိုရောက်ခဲ့ပြီ။ဘာလင်ရွှေနှမ်းရယ်၊ဒရက်စတင်ရွှေနှမ်းရယ်၊ဗီယက်နာရွှေနှမ်းရယ်ပေါ့။ဒါကြောင့်တူရင်းရွှေနှမ်းတော်ကိုရောက်ရင်လဲချောမောပြီးနောက်ဆုံးအချောသက်အတွက်အစင်သစ်ဖြစ်နေလိမ့်မယ်လို့မျှော်လင့်တယ်။အဲ့ဒီမှာတော့မင်းအတွက်အကောင်းဆုံးပညာရမှာပဲ။တူရင်းရွှေနှမ်းတော်လောက်ရီးမွှေးရင်ကျေးပြီးနှစ်လိုပဲကောင်းတဲ့လူတွေရှိတဲ့နိုင်ရင်ပြမျိုးဆိုလို့ဖေဖေတခုမှမတွေ့သေးဘူး။ဒီတော့ရီးမွှေးရင်ကျေးခြင်းကိုအမူအရာတိမ်မွေ့ခြင်းအပြောဆိုရင်ကျေးခြင်းနဲ့ပြောရမယ်ဆိုရင်ဒီစုံတစ်ခုတော့အတိုင်းအတာထိဝစားစီရင်ခြင်းဟာအရေးကြီးတယ်ဆိုတာကိုအမှတ်ရပါအဲ့ဒီကိစ္စတွေအတွက်သတိထားသင့်တယ်လို့ထားပါကောင်းစွာအသုံးချတတ်တဲ့ဆိုရင်နေတာဟာအဲ့ဒီအရာတွေအလုံးအတွက်အလွန်ရှိပါတယ်နေတဝက်ကိုမင်းရဲ့သင်ခန်းစာတွေနဲ့လေ့ကျင့်ခန်းအတွက်အသုံးပြုရမယ်ကျန်တဲ့နေတာကိုတော့အပေါင်းအဖော်များနဲ့နေရမယ်အဲ့ဒီအချိန်ကတော့မင်းရဲ့အပြုမူများနဲ့ဇယိုက်ကိုတိုးတက်ပြည့်စုံအောင်လုပ်ဖို့ဖြစ်တယ်ဒီမိုစတင်ကိုမနက်ပိုင်းမှာဝေဖန်တဲ့သဘောနဲ့ဖတ်ပြီးသူ့ကိုအခြားသူများထက်နားလည်အောင်ကြိုးစားပါ။မွန်လွယ်ပိုင်းမှာနိုင်ရင်ပြင်းမှာရှိတဲ့တခြားသောသူများထက်ယဉ်ကျေးစွာပြုမူပါ။ညနေပိုင်းမှာတခြားသောသူများထက်ရှင်မျိုးစွာအပေါင်းအဖော်များနဲ့နေထိုင်ပါ။ဒီအချက်တွေကိုနှစ်သက်တယ်ဆိုရင်အသုံးပြုပါ။မင်းမှာနီးလန်းတွေရှိတယ်၊အခွင့်အလမ်းတွေရှိတယ်။ဒီနီးလန်းတွေအခွင့်အလမ်းတွေကိုကောင်းရာကောင်းကျိုးအတွက်အသုံးပြုပါ။ဖေဖေမင်းကိုဖြစ်စေခြင်းတဲ့အတိုင်းအောင်မြင်ပေါက်မြောက်တဲ့ယောက်ျားကောင်းတစ်ယောက်ဖြစ်အောင်လုပ်ပါဒီလိုဖြစ်အောင်လုပ်ဖို့ဟာဒီနှစ်နှစ်အတွင်းမှာတည်နေတယ်ဒီနှစ်နှစ်ဟာအဆုံးဖြတ်ပေးမယ်နှစ်တွေပဲဒီစာနဲ့အတူဗင်းနစ်မြို့မှာရှိတဲ့မွန်စီယာကာပလိုစီကိုထောက်ခံချက်တစ်ဆောင်ရေးပေးလိုက်တယ်ရောက်ရောက်ချင်းဒီစာကိုသွားပေးပြီးသူနဲ့သူ့ဇနီးတို့ကိုဖေဖေကနှုတ်ဆက်လိုက်ကြောင်းပြောပြပါသူတို့နှစ်ယောက်စလုံးကိုမင်းလန်ဒန်မှာတွေ့ဖို့ပြီပဲမွန်စီယာကပဲဟာမင်းကိုယဉ်ကျေးစွာဆက်ဆံပြီးဗင်းနစ်မှာမင်းကိုအကူအညီပေးနိုင်ပါလိမ့်မယ်။သူလည်းမကြခင်မှာပဲရောမမျိုးကိုတန်အမတ်ကြီးဖြစ်ပြောင်းရတော့မယ်။စကားဆက်လို့ပြောလိုက်ရအောင်မယ်။မင်းရောက်လေရရမှာဗင်းနစ်မျိုးတန်အမတ်တွေစီကိုမကြခဏသွားဖို့ဖေဖေအကြံပေးခြင်းနဲ့ဗင်းနစ်တန်အမတ်များဟာသူတို့ရောက်ရှိရာနန်းတော်တွေအကြောင်းကိုအခြားသောတန်အမတ်တွေထက်ပိုတိကြတယ်သူတို့အစိုးရစီကိုတိကျမှန်ကန်တဲ့သတင်းတွေရေးပို့ရလေတော့သူတို့ဟာအမြဲလုံလောက်ရရှိပြီးအမြဲလေးလာစူးစမ်းနေတတ်ကြတယ်။မင်းလဲကာနီဗယ်ပျော်ပွဲကြီးပြီးအောင်ဗင်းနစ်မှာနေအောင်ပေါ့မင်းကိုတူရင်ကိုမြင်မြင်ရောက်စေခြင်းပေမဲ့ဗင်းနစ်မြို့လိုထူးခြားတဲ့မြို့တစ်မြို့မှာကြည်စရာရှိတာကိုလည်းကုန်စင်အောင်ကြည့်ခဲ့စေခြင်းနဲ့အထူးသဖြင့်ခုလိုကာနီဗယ်ပျော်ပွဲကျင်းပတဲ့စီကားစိန်မြို့မှာပို့နေစေခြင်းနဲ့ပြီးတော့နိုင်ငံသားတွေကြည်ကွင်းရှိရဲ့အစိုးရအဖွဲ့အစည်းအဝေးသဘင်တွေကိုလည်းအထူးသတိထားပြီးကြည်ကဲစေခြင်းနဲ့စီးနှိမ့်လွတ်တော်အစည်းအဝေးတို့ဘာလို့ပေါ့ဗင်းနစ်အစိုးရရဲ့ထူးခြားစမ်းကြည့်တဲ့အုပ်ချုပ်ရေးရန်ညားဖွဲ့စည်းပုံကိုလည်းလေ့လာစေခြင်းနဲ့အဲ့ဒီအကြောင်းရေးထားတဲ့စာအုပ်တွေလည်းရှိတယ်အဲ့ဒီထဲမှာအကောင်းဆုံးကတော့အမ်မီလော့ဒီလာဟိုဆေးဆိုတဲ့ကျမ်းပဲအဲ့ဒီကျမ်းကိုကြိုတင်ဖတ်ထားစေခြင်းနဲ့အဲ့ဒီကျမ်းကိုဖတ်ရင်ဗင်းနစ်မြို့ပြနိုင်ငံရဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရဲ့ရေပုံရသဘောကိုနားလည်ရုံများမကဗင်းနစ်မြို့နဲ့ပတ်သက်တဲ့တည်တင်းတိထိုက်တာတွေကိုလည်းသိနိုင်တယ်။
ဗင်းနစ်မြို့ကဘဘူးတွေပကြီကားတွေထဲမှာမင်းလေးလာတဲ့နဲ့ရှေးပကြီကျော်တွေဘဘူးကျော်တွေရဲ့လက်ရာတွေအများကြီးကျန်နေတယ်ဒီစာကိုရပြီးမကြခင်မှာပဲမင်းလဲဗီယင်နာကိုရောက်နေလိမ့်မယ်ထင်တယ်ဒီတော့ဗီယင်နာကိုရောက်ချိန်မှာနောက်တစ်ဆောင်မရေးတော့ဘူးလို့အောင်းမိတယ်နောက်တစ်ဆောင်ရေးရင်လဲဖီဖီဗင်းနစ်မြို့လိပ်စာနဲ့ပဲရေးလိုက်မယ်တူရင်ကိုမရောက်ခင်မှာစာဆော့ဆော့ရောက်နိုင်တဲ့နေရာဟာဒီတနေရာပဲရှိတယ်ဒါပေမဲ့မင်းကတော့စာပို့တိုက်ရှိတဲ့နေရာတိုင်းကဖီဖီကစီကိုစာထည့်နိုင်တယ်စာထည့်လိုက်မယ်လို့လဲဖီဖီမျှော်လင့်တယ်တချို့စာတွေကိုတော့ဖီဖီဗီယင်နာလိပ်စာနဲ့ထည့်လိုက်မယ်ဒါမှမဟုတ်ရင်လဲဗင်းနစ်မှာရှိတဲ့မင်းဘန်တိုက်လိပ်စာနဲ့ထည့်လိုက်မယ်မင်းရောက်တာနဲ့တပြိုင်နက်လူလှယူပြီးတော့တချို့လူတွေလောက်ကြသလိုကြီးတဲ့နဲ့နေရာတွေမကြည့်မိတိတိနာတွေကိုမသိပဲပြန်လာမှဆိုလို့ဖေဖေဂူးတဆိုင်စာရေးနေတာအထူးသဖြင့်လူတွေနဲ့ပြုမှုဆက်ဆံပုံတွေကိုမသိမှဆိုရဲမင်းကိုဖျားသခင်ဆောင်မပါစေဖေဖေရဲ့ဆန္ဒတွေကိုလည်းဖြေဆွဲနိုင်ပါစေမျောလင့်နေမယ်ဆိုတာဖေဖေပြောလိုက်ပါတယ်အာဒီယူစာ46လန်ဒန်ဧပြီ19ရက်1949ခုနှစ်လူလေးမင်းဗင်းနစ်မြို့မှာရောက်နေတော့ဒီစာကိုရှားလိမ့်မယ်ထင်တယ်ဗင်းနစ်မှာတော့ Massacre ခေါ်တဲ့ရုပ်ဖြတ်ကပွဲတွေ Red Dot လို့ခေါ်တဲ့မျက်နှာဖုံးတက်နှစ်ယောက်တွဲကပွဲတွေ Opera တွေနဲ့ချင်းချင်းညံနေမှာပဲပျော်စရာကြီးပေါ့အဲ့ဒီပွဲတွေဟာအင်တွေသိခါရှိတဲ့ညာချမ်းပျော်ပွဲရှင်ပွဲတွေပါပဲဖေဖေမျောလင့်ထားသလိုတမနှလုံးပင်ပင်ပန်းပန်းလေးလေးနက်နက်လိလာမှသားပြီးနောက်အဲ့ဒီလိုပျော်ရွှင်မှုမျိုးဟာလောကန်စွာလိုက်လာရမှာပါပဲလောကမှာလေးစီဖြစ်တဲ့အနုပညာနဲ့အလေးစီဖြစ်တဲ့အနုပညာရှိသလိုလေးစီဖြစ်တဲ့ပျော်ရွှင်မှုနဲ့အလေးစီပျော်ရွှင်မှုဆိုတာရှိတယ်အမျိုးကောင်းသားတစ်ယောက်ကိုရုံညံ့တဲ့အဖြစ်ကိုရောက်စေတဲ့တမွေးမှုလုပ်ငန်းတွေရှိသလိုအမျိုးကောင်းသားတစ်ယောက်ကိုရုံညံ့တဲ့အဖြစ်ကိုရောက်စေတဲ့ပျော်ရွှင်မှုတွေလည်းရှိတယ်ရစ်ထုတ်ကြီးလိုအရက်ကိုအလွန်ကျွံတောက်တာအစာကျူတာရထားပြိုင်မောင်းတာမြေခွေးလိုက်တာမြင်းပြိုင်တာစသည်တို့ဟာဖိဖိအမည်မှာတော့ဖနှက်ချုပ်သမားနဲ့အချုပ်သမားတို့ရဲ့ရိုးသားပြီးကြိုးစားတဲ့တမွေးမှုလုပ်ငန်းထက်အတိုင်းအဆမရှိအောင်အောက်တန်းကျလွန်တယ်လို့ဖိဖိထင်တယ်။အီတလီဆိုတာဂီတကိုချစ်တဲ့တိုင်းပြီးတီဆိုမှုအတက်စောင်းညင်အတက်တီးမှုချင်းအတက်တို့ဟာနေ့စဉ်နေ့တိုင်းပြောနေကြအကြောင်းအရာတွေဖိယုံသားမကအထူးတတိဒါလေးလာလိုက်စားကြတဲ့ပညာရက်တွေဖြစ်တယ်။ဒီတော့ဖေဖေတတိပေးချင်တာကမင်းဟာတို့အင်္ဂလိပ်တွေအီတလီရောက်ရင်လုံးလေးရှိသလိုအလစ်စီဖြစ်တယ်လို့ဖေဖေထင်တဲ့အဲ့ဒီကြောက်ရွံ့မှုမျိုးတွေကိုမလိုက်စားမိအောင်တော့ကြိုတင်တတိပေးချင်တယ်။ဂီတဟာလေးစီဖြစ်တဲ့အနုပညာလို့အများကယူဆကြသည့်တိုင်ဖေဖေတို့အင်္ဂလိပ်တွေအီတလီရောက်ရင်လိုက်စားကြတဲ့အတိုင်းတာကတော့များလုံးတယ်လို့ဖေဖေထင်တယ်။မင်းဟာဂီတကိုချိန်နားထောင်ပါ။အော်ပရာတွေ၊ပရိသတ်ကပွဲတွေကိုသွားပါ။ဆောင်းသမားကိုတတ်မှတ်တဲ့အခချင်းပေးပြီးအတီးခိုင်းပါ။ဒါပေမဲ့ကိုရိုင်းလီမော့ကရိယာကိုဝင်မှုတ်တာမျိုး၊ဆောင်းကိုဝင်တီးတာမျိုးတော့မလုပ်ပါလိမ့်နဲ့။ဒီလိုလုပ်ချင်းဟာအမျိုးကောင်းသားတစ်ယောက်ကိုအပေါ့အလွင်လူကဲ့ရဲ့ရည်စရာအဖြစ်ကိုရောက်စေတယ်။မကောင်းတဲ့အပေါင်းအသင်းနဲ့တွေ့တတ်တယ်။ဒီထက်အသုံးဝင်တဲ့အလုပ်တွေအတွက်ကုံရမယ့်အချိန်တွေကိုဖြုံးတိရရောက်တယ်။ပရိသတ်ဇက်ခွန်ပေါ်တက်စောင်းကြီးကိုပတ်ဒါမှမဟုတ်လေမှုတ်ဒုရိယာကြီးကိုမှုန့်နေတဲ့မင်းကိုမြင်ရတာလို့ဖေဖေကိုစိတ်ဆင်းရဲဖြစ်စေမယ့်အရာမျိုးတော့ရှိမှာမဟုတ်ဘူးလို့ထင်တယ်။ဖေဖေလည်းမင်းနဲ့ပတ်သက်လို့မျိုးစားဂျာပါရွန်မျိုးစားလာစကာရီတို့နဲ့တော်တော်များများပြောပြီးပြီ။မျိုးစားဂျာပါရွန်ဆိုရင်မင်းနဲ့ပတ်သက်လို့တော်တော်ကိုအကောင်းပြောတယ်မင်းမှာဟန်အမူအရာကလေးကလွဲလို့တခြားဘာမှမလိုတော့ဘူးလို့ကြားရတဲ့အတွက်ဖေဖေဝမ်းသာတယ်။တကယ်တော့မျိုးစားပါရုံဟာအကဲဖြတ်ကောင်းသူလို့ဖေဖေထင်တယ်။ဒါပေမဲ့မင်းရှေ့လျှောက်တွေ့ရမယ့်အပေါင်းအသင်းတွေကိုရောက်သွားရင်အဲ့ဒီဟန်အမူအရာကိုမင်းရသွားမှာပါပဲ။အဲတကူတော့ဖေဖေပြောလိုက်မယ်။အဲ့ဒီအရာကိုမရခဲ့ရင်တော့ကြံရည်ချင်းတွေဟာတိတ်ပြီးအသုံးဝင်မယ်မဟုတ်ပေဘူး။ဟန်အမူအရာလို့ဆိုရမှာတာမန်ရင်ရင်ကြီးကြီးကလေးနေတက်ထိုင်တက်တာကိုပြောတာမဟုတ်ဘူး။တလောက်ကတော့လူတိုင်းရှိကြမှာပဲမရှိရင်တိုင်းဝမ်ကကန်ထုတ်ပစ်လိုက်မှာပေါ့ဖေဖေပြောလို့ရဟန်အမူရာဆိုတာနှစ်သက်ဖွဲ့သောအရေးအချီပြသောရှင်လန်းကြည်လင်သောအပြုအမူကိုဆိုလိုတာဖြစ်တယ်သူမတူထူးခြားတဲ့ရင်ကြီးတိမ်မွေးမှုတစ်ဖက်သားကိုဆွဲဆောင်တင်းသွင်းနိုင်တဲ့အပြုအမူအပြောဆိုကိုဆိုလိုတာဖြစ်တယ်မင်းလုံသည်မင်းပြောသည်တိုင်းမှာအများထက်သာလွန်ပြီးစိတ်တည်ရရှိစွာပြုမူတာကိုဆိုလိုတာဖြစ်တယ်
ဒီရေချင်းကသာလျှင်မင်းရဲ့အခြားသောရေချင်းများကိုအပြည့်အဝအယောင်တောက်စေပြီးအပြည့်အဝတန်ဖိုးရှိစေနိုင်တယ်။ဒါကြောင့်မို့မင်းအနေနဲ့ခုလောလောဆယ်အာရုံစိုက်တဲ့အရာဟာအဲ့ဒီအရေးချင်းကိုငွေးမြူရေးပဲလို့ဖဖေပြောချင်တယ်။မင်းသွားလေရာရာမှာရီမုံရင်ကျေးမှုရှိတဲ့စန္ဒမူနာမှန်သမျှကိုအသေးစိတ်လေ့လာပြီးမင်းကိုမင်းတိဆောက်ပါ။တခြားသူများမှာမင်းမြင်တဲ့နှစ်သက်စရာများကိုမင်းလိုက်နာကျင့်သုံးကြည့်ရင်မင်းကိုလည်းတခြားသူများကနှစ်သက်ပါလိမ့်မယ်။ဒီအကြောင်းတွေကိုဖေဖေမကြာခဏရေးခဲ့ဘူးပြီ။ခုအချိန်ဟာမင်းအဖို့လက်တွေ့လုပ်ဖို့အချိန်ပဲ။မစ္စတာဟာဒီကိုလည်းဖေဖေကနှုတ်ဆက်ကြောင်းပြောပြပါ16ရက်နေ့ဆိုရင်ဗီယင်နာကပေးလိုက်တဲ့စာကိုရရှိကြောင်းဒါပေမဲ့သူ့အတွက်အနှောက်အယှက်မဖြစ်စေလိုတဲ့အတွက်နောက်ထပ်ဆောင်ရမှာပဲပြန်တော့မယ့်အကြောင်းကိုလည်းပြောပြပါ။တူရင်ကအပြန်မှာသူ့စီကဘာပြောမလဲဆိုတာကိုဖေဖေကြားခြင်းနဲ့ယူရီမာနေရတဲ့ရက်တွေဟာမင်းအဖို့အဆုံးဖြတ်ပေးမယ့်ရက်တွေဖြစ်တယ်။အကယ်ဒမီကျောင်းတော်ကြီးကပေးလိုက်တဲ့သင်ခန်းစာတွေ၊နိုင်ရင်ပြည်များမှာတွေ့ခဲ့ရတဲ့အပြုအမူအနေထိုင်များကိုအတူကိုလေ့လာပါ။တစ်ချိန်တည်းမှာကိုယ့်ရဲ့ကျောင်းသင်ခန်းစာတွေကိုလည်းမပြတ်စီပူပါ။တူရင်မာရောက်နေတော့မင်းဟာတနားီတော်မြတ်အကျိုးမဲ့အချီနီဖြုံးတိခြင်းမပြုဘူး။မပြုလည်းမပြုလို့ဘူးလို့ပြပေယုံတယ်။ဘာဖြစ်လို့လဲဆိုတော့တူရင်မာရှိရဲ့6လလောက်တခြားဘယ်နေရာမှာမှလေးလာစရာကောင်းတဲ့အချိန်မရှိလို့ပဲရောမမှာမင်းဘလို့နေခဲ့ထိုင်ခဲ့တယ်လဲဆိုတာကိုနောက်များမှာပဲပြောကြတာပေါ့အခုလောလောဆယ်မှာဖေဖေပြောချင်တာကတော့မင်းရောက်တဲ့နေရာတိုင်းမှာအဲ့ဒီနေရာဒေသရဲ့စိတ်ဓာတ်ကိုရအောင်ယူပါဆိုတာပဲမင်းအခုသွားတဲ့နေရာတွေဟာရှေးဟောင်းကုန်သတင်းနဲ့ရှေးဟောင်းပစ္စည်းအကျဉ်းချံများကြောင့်သာထင်ရှားတဲ့နေရာများဖြစ်လို့မင်းလက်နဲ့မင်းအုံနောက်ထဲမှာလိုအပ်တဲ့ကဏ္ဍဝင်စံစာပေတို့ကိုစောင့်သွားပါလေ။ရှေးခေတ်ပထဝီဝင်နဲ့အဲ့ဒီဒေတာတွေအကြောင်းရှိတဲ့စောင်းပါတွေကိုခေတ်စ်နဲ့နှိုင်းရှင်ကြည့်ပါလေ။မှတ်သားစရာရှိတာတွေကိုမှတ်စုနဲ့မှတ်ဖို့မမေ့ပါနဲ့။ယောမဟာဒီလိုလှုပ်စရာကိုမင်းကိုအများကြီးပေးလိမ့်မယ်။အာဒီယူ။စာ59လန်ဒန်မေ15ရက်1949ခုနှစ်လူလေးတူရင်ကိုရောက်နေချိန်မှာဒီစာကိုရလိမ့်မယ်လို့ဖေဖေထင်တယ်။ဒီချိန်လောက်ဆိုရင်ဗီးနပ်စ်ကကာနီဗယ်ပျော်ပွဲရွှင်ပွဲတွေကိုရောက်ခဲ့ပြီးတူရင်မှာလေးနက်တဲ့သင်္ကန်းစာတွေလိုအပ်တဲ့လေ့ကျင့်ခန်းတွေကိုလုပ်နေတဲ့အချိန်မှာပေါ့။တူရင်မှာနေတဲ့အချိန်ဟာမင်းရဲ့ပညာသင်ကြားရေးမှာအသုံးဝင်ဆုံးအချိန်ပြင်ဆင်မွမ်းမံဖို့အကောင်းဆုံးအချိန်ပဲလို့ဖေဖေယူဆချင်တယ်။ဒါပေမဲ့မင်းအတွက်အစိုးရင်ရာဆုံးအချိန်ဟာလေဒီအချိန်ပဲဆိုတော့ကိုတော့ဖေဖေပြောရလိမ့်မယ်။မင်းမှာအန်နီရဲ့တစုံတစ်ခုတွေ့ရင်ဖေဖေအနေနဲ့မစိုးရင်ပဲနေနိုင်မှာမလား။ခုဆိုရင်တူရင်မှာမင်းဖို့အန်နီရီဝိုင်းနေပြီလေ။မစ္စတာဟာတီဟာအဲ့ဒီအန်နီရီကမင်းကိုတတ်နိုင်သမျှကာကွယ်ပေးမှာပါပဲ။ဒါပေမဲ့အဓိကကတော့မင်းရဲ့တတိနဲ့ပိုင်းဖြတ်မှုပဲ။မင်းရဲ့တတိနဲ့ပိုင်းဖြတ်မှုကသာလေမင်းကိုအကာအကွယ်ပေးနိုင်လိမ့်မယ်။တူရင်အကယ်ဒမီမှာအင်္ဂလိပ်ကျောင်းသားတွေအများကြီးရောက်နေကြတယ်လို့ဖေဖေကြားရတယ်။အဲသူတို့တွေဟာမင်းအတွက်အန္တရာယ်တွေပဲ။သူတို့တွေဘယ်သူဘယ်ဝါတွေလဲဆိုတာကိုဖေဖေမသိပါဘူး။ဒါပေမဲ့ဖေဖေတို့အင်္ဂလိပ်လူငယ်ကလေးတွေဟာနိုင်ငံသားကိုရောက်ရင်အနေအထိုင်မစင်ကျင်ကြတာအပြုအမူမရင်ကျေးကြတာအတွေ့အမြင်မတော်မတည့်ဖြစ်ကြတာတွေကိုဖေဖေသိထားတယ်လေ။အထူးသဖြင့်စုမိရင်ပိုဆိုးတယ်မကောင်းတဲ့နမူနာကိုတွေးလိုက်ရတယ်ဆိုရင်ပဲတော်တော်အန္တရာယ်များနေပြီ။ဒါပေမဲ့အဲ့ဒီနမူနာကိုပြတဲ့သူတွေကတော့ဒီလောက်နဲ့တည်းမရကြသေးဘူး။တစ်ဖက်သားကမတော်မလျော်တင်ပြတာမျိုးသူတို့နဲ့အတူလှုပ်ကြဖို့ဖိတ်ခေါ်ကြတာမျိုးတွေလှုပ်တတ်ကြသေးတယ်။သူတို့ခေါ်လို့မလာရင်လှောင်ပြောင်တယောကြတော့တာပဲ။မင်းလိုအတွေ့အကြုံကလည်းနေငယ်လဲငယ်သေးတဲ့လူငယ်တွေအဖို့တော့ဒီလိုအလောင်ခံရတာထက်သူတို့နဲ့အတူမကောင်းမှုလှုပ်လိုက်ချင်တာပေါ့။ဒီလိုအလောင်ခံရတာမျိုးကိုတော့အဖြစ်မခံချင်ဘူးပေါ့ဒီတော့မင်းကိုပြစ်ခတ်နေမယ့်အဲ့ဒီအမြောက်တွေကိုသတိထားပါမင်းကိုနိုင်ငံသားကိုလွတ်လိုက်တာဟာကိုတိုင်းပြည်ကလူနဲ့စကားပြောဖို့လွတ်လိုက်တာမဟုတ်ဘူးသူတို့နဲ့သာနေရင်မင်းမှာအသိပညာလဲတိုးမှာမဟုတ်ဘူးဘာသာစကားလဲတက်ကြွမှာမဟုတ်ဘူးအပြုအမူပြောဆိုလဲတိုးတက်မှာမဟုတ်ဘူးဒီတော့အဲ့ဒီလိုလူမျိုးနဲ့အဆက်အသွယ်သူတို့အပြောနဲ့ပြောရင်အပေါင်းအသင်းမလုပ်စေချင်ဘူးအမှန်ကတော့အဲ့ဒီအပေါင်းအသင်းမျိုးဟာကောင်းတဲ့ဇာတ်ရိုက်တာနဲ့ကောင်းတဲ့အနေထိုင်ကိုဖြည့်ဆည်းမဲ့မကောင်းတဲ့အတိုင်းအဝန်မကောင်းတဲ့ပေါင်းဖော်မှုသာဖြစ်တယ်။လူငယ်ဆိုတာကိုယ့်စီကိုတောင်းခံလိုက်ရင်ငင်းပယ်ဖို့ဝင်လေးတက်တဲ့သဘောရှိတတ်ကြတယ်။ကိုယ့်စီလာတောင်းခံတာကိုငင်းပယ်ရမှာရှက်တတ်ကြတယ်။
ပြီးတော့သူရောက်နေတဲ့အတိုင်းအဝိုင်းသဘောကြောင့်လှုပ်ချင်တဲ့ဆန္ဒထင်ပေါ်ချင်တဲ့ဆန္ဒရှိတတ်ကြတယ်။ဒီလိုလှုပ်တာတွေဟာကောင်းတဲ့အတိုင်းအဝိုင်းမှာတော့အကောင်းဆုံးအကျိုးတရားရလဒ်တွေကိုဖြစ်စေနိုင်ပါရဲ့။ဒါပေမဲ့ဆိုးတဲ့အတိုင်းအဝိုင်းမှာတော့အဆိုးဆုံးရလဒ်တွေကိုပေါပေါက်စေမှာအမှန်ပဲ။လူတွေမှာသူတို့ကိုယ်ပိုင်မကောင်းမှုရဲ့လို့သာမရှိခဲ့ရင်ခုလိုမကောင်းမှုတွေများတဲ့သူရဲ့လို့သိရှိမှာမဟုတ်ဘူး။နည်းနည်းပဲရှိမှာပဲ။ဖိဖိဆန္ဒကိုပြောရရင်တခြားသူတွေရဲ့အဝတ်ဟောင်းကိုဝစ်လိုက်ခြင်းသေးတယ်။တခြားသူတွေရဲ့မကောင်းမှုတွေကိုတော့မတုပခြင်းဘူး။သူတို့ကသာတုပမရင်တသက်လုံးဖိဖိအပေါ်မှာသူတို့လွှမ်းမိုးနေတော့မှာပေါ့။မင်းအနေနဲ့ဘသူကိုမှအတုကိုမယ်လို့တော့ဖိဖိမထင်ဘူး။ဘလို့တုစရိုက်မျိုးမှလည်းရှိမယ်မထင်ဘူး။ရှိခဲ့တယ်ဆိုရင်လည်းသူများကိုတုပလို့ရတဲ့ဒုစရိုက်မျိုးမဟုတ်ပဲမင်းကိုယ်ပိုင်ဒုစရိုက်ပဲဖြစ်လိမ့်မယ်ထင်တယ်။မကောင်းမှုဒုစရိုက်များစွာတော့နဲ့သူများစီကတူပါလို့ရတဲ့မကောင်းမှုမျိုးကတော့ရှက်စရာအကောင်းဆုံးခွင့်မလွတ်နိုင်စရာအကောင်းဆုံးပဲ။ကောင်းမှုမှာဖြစ်စေမကောင်းမှုမှာဖြစ်စေဒီဂရီအတိုင်းတာရှိတယ်။ဖေဖေတို့လူမျိုးဟာရေပုံရအဖြစ်မကောင်းမှုအတိုင်းတာအမြင့်ဆုံးပဲလို့ထင်တယ်။ဒီလိုပြောမှဖေဖေတရားမယ်လို့ထင်တယ်။ဖေဖေတို့အင်္ဂလိပ်လူမျိုးရဲ့ယောက်ျားပီသားတဲ့ရဲရင်မှုဆိုတာဘာလဲ။မကောင်းတဲ့အိမ်တွေကိုသွားပြီးရှက်စရာကောင်းလာအောင်အပျော်ကျူးတာကိုခေါ်တာ။ဒီလိုအပျော်ကျူးတဲ့အတွက်ကျမ်းမာရေးရောအကျင့်စာရိတ်တာရောဆုံးရှုံးရတယ်။အင်္ဂလိပ်လူမျိုးရဲ့စားပွဲတောက်ပွဲပျော်ရွှင်မှုဟာသရိစံလိုအယံမူးတာ၊အောက်တန်းကြကြယံဖြစ်တာ၊ပြတင်းပေါက်မှန်တွေကွဲတာ၊အယိုးကျိုးတာမှအဆုံးသက်သွားတတ်တယ်။သူတို့တွေဟာပျော်ရွှင်မှုအတွက်မဟုတ်ပဲမကောင်းမှုအတွက်လောင်းကစားကြတယ်။ဒီတော့အလွန်ကြုံဖြစ်ကုန်တော့တာပေါ့။ဒီလိုနဲ့ကိုယ့်အပေါင်းအသင်းကိုဖျက်ဆီးကြတယ်။ဒါမှမဟုတ်ရင်လည်းအပေါင်းအသင်းရဲ့ဖျက်ဆီးတာကိုခံကြရတော့လေ။နိုင်ငံသားမှာဒီလိုပေါင်းသိနေနဲ့တွေ့ပြီးအိမ်ကိုပြန်လာကြတယ်။ဒီတော့ဘလို့လူတွေဖြစ်ကုန်တလဲ။နေ့စဉ်မြင်တွေ့နေကြဘာမှတိုးတက်မှုမရှိတဲ့လူ။အလေးစီမှပျော်မွေ့တဲ့သူ။လူကြီးလူကောင်းမဆန်တဲ့လူတွေဖြစ်ကုန်တော့တာပေါ့။တနည်းပြောရရင်ကောင်းတဲ့အတိုင်းအဝိုင်းမှာမတွေ့ရပဲလမ်းမပေါ်မှာပန်းစံထဲမှာတွေ့ရတတ်တဲ့လူမျိုးတွေဖြစ်ကုန်တာပေါ့။သူတို့မှာကိုကုတ်ကူပွဲလေတင်အောင်လုပ်ဖို့အမူအရာအလေးချင်းလည်းမရှိဘူး။ဘိုးဘုံပရိသတ်ကလက်ခံကြိုးဆိုမဲ့အရေးချင်းမျိုးလည်းမရှိဘူး။အပြုတ်မှုကမြင်းထိန်သမားလိုအစီတော်လိုပုံပေါက်နေသလိုအဝေအစားကလည်းကပြစ်ကညစ်ဖြစ်လာတော့တာပေါ့လမ်းထဲမှာမင်းတွေ့ဘူးလားမသိဘူးသူတို့ဝတ်စားတာကညစ်ပတ်နေတဲ့ပြာမွမွဲ frog ကုံနဲ့လက်ထဲမှာဝတ်တချသားတို့ကို깟လို့သပင်ကလည်းကြက်ကြက်နနဖိမထားပဲစီရီနဲ့စေးထန်းလို့အစမတန်ကြီးတဲ့အုတ်ထုတ်ကြီးအောင်မှာငှက်တိုက်လို့ပွာရောင်းလို့ဒီလိုနဲ့ခီးသွားရင်အချင်းပြက်လာရကနေပျော်စရာနေရာတွေမှာအနှောက်ရှက်ပေးသူတွေဖြစ်လာခဲ့ကြတယ်သူတို့ဟာသူတို့တောက်စားရာဘုံဆိုင်ပြတင်းတွေကိုရိုက်ခွဲကြတယ်။အများအားဖြင့်တော့ဆိုရှယ်တွေကိုရိုက်ခွဲတာများတယ်။ချက်ချင်းဆိုသလိုပဲသူတို့မကြခဏတွားရောက်လေးရှိတဲ့မကောင်းတဲ့အိမ်များကိုထောက်ပံ့သူ၊ခြောက်လန့်သူနဲ့အဲ့ဒီအိမ်တွေရဲ့သားကောင်ဖြစ်ရတော့တာပဲ။ဒီတနာစရာကောင်းတဲ့လမ်းမရောက်သူများဟာသူတို့ကိုသူတို့တောက်ပတယ်လို့ထင်တယ်။အတော်အသင့်တောက်ပတယ်လို့လည်းဆိုရမယ်။ဒါပေမဲ့သူတို့တောက်ပပုံကအမောင်ထဲမှာအညစ်အကြေးပုံကြီးတောက်ပတာနဲ့တူနေတယ်ဖေဖေရအဖိုးကြီးများလိုဘာသာရေးတို့နိတိတို့ကိုဟောပြောဆုံးမနေတာမဟုတ်ဘူး။မင်းဟာအဲ့ဒီလိုဟောပြောဆုံးမနေရမယ့်လူလည်းမဟုတ်ဘူးလို့ဖေဖေယူဆတယ်။ခုဖေဖေပြောနေတာကမိဆွေတယောက်အနေနဲ့လောကအတွေ့အကြုံရှိတဲ့လူတယောက်အနေနဲ့ပြောနေတာ။အသက်ကြီးတဲ့လူတယောက်ကအသက်ငယ်တဲ့လူတယောက်ကိုပြောနေတာမျိုးမဟုတ်ဘူး။စင်ကြင်ညာတရားကညွန်ပြပြီးတိတ်ခါကတောင်းဆိုတဲ့ပျော်ရွှင်မှုမျိုးကိုရှာတတ်ဖို့ပြောနေတာ။ဒါကြောင့်မို့စကားအရပြောရရင်အထက်မှာပြောခဲ့မကောင်းမှုတွေဟာသူတို့ကိုယ်တိုင်ကဘာမှအပြစ်ပြောစရာမရှိဘူး။လူကလုံးမှသာအဲ့ဒီအရာတွေဟာလုတ်တဲ့သူကိုအောက်တန်းကြစေတာ၊ညှဉ်းနှွမ်းစေတာ၊နေမွန်းစေတာ။လုတ်တဲ့လူရဲ့အချင်းစရိုက်ကိုရုံညံ့စေခြင်းအပြင်ဒီမကောင်းမှုဟာလုတ်တဲ့သူရဲ့ကြီးပွားတိုးတက်ရေးကိုတားဆီးတယ်။သူတို့ကိုစိတ်ထားရောအပြုတ်မှုပါညံ့ပြင်းစေတယ်။ဒီအချင်းတွေဟာအထက်တန်းကျတဲ့ဘဝမှာကြီးကျယ်တဲ့စီးပွားရေးလုပ်ငန်းတွေမှာရှိတဲ့လူတယောက်နဲ့လာလာမြမသိလျော်တဲ့အချင်းတွေပဲ။ခုဖေဖေပြောတဲ့စကားတွေနဲ့မင်းရဲ့ကိုယ်ပိုင်ဉာဏ်ကိုသုံးပြီးနှိုင်းချိန်စဉ်းစားခဲ့ရင်ဆော့ဆော့ကပြောခဲ့တဲ့ကံမကောင်းတဲ့လူငယ်များရဲ့ဖျားယောင်မှုဖိတ်ခေါ်မှုမကောင်းတဲ့ဒုစရိုက်များပျော်မွေ့ဖို့ဆုံးမအော်ဝါရာတို့ကနေပြီးမင်းကိုမင်းကာကွယ်စောင့်ရှောက်နိုင်နိုင်မယ်လို့ဖေဖေမျှော်လင့်တယ်။တကယ်လို့သူတို့ကမင်းကိုအဲ့ဒီအကြံစီတွေနဲ့ပါဝင်ဖို့ပြောလာရင်လည်းယဉ်ကျေးတော်လဲတည်ငြိမ်တဲ့ငင်းဆန်မှုလောက်ကိုပဲလုပ်ပါ။ဒီလောက်ရှင်းလင်းတဲ့အချက်တွေပေါ်မှာသူတို့နဲ့သွားပြီးညင်းလာခုံလာလုံနေပါနဲ့မင်းကတိတ်နေတော့သူတို့ကိုပြောင်းလဲသွားအောင်လုပ်နိုင်မှာမဟုတ်ဘူး
အလားတူပဲမင်းကလိန်မှာတော့သူတို့ကလည်းမင်းကိုပြောင်းလဲအောင်မလုပ်နိုင်ဘူးလို့ဖေဖေယုံကြည်တယ်။ကောင်းတဲ့တိုင်းဝိုင်းကမင်းကိုစီးချိုချစေခြင်းရင်သူတို့ကိုကိုပေါင်းစိတ်ခွာလို့ရုံမကပဲကိုခွာစိတ်ခွာပေါင်းရလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ဘလောက်ပဲအပြင်းမှန်းအဖြစ်ကျမ်းမာတောင်ရှိစေကောင်းမပလိတ်ကက်ယောဂါဖြစ်နေတဲ့နေရာကသူတယောက်ကိုကြိုးစို့ဖို့ဝင်လေးတက်ကြလို့ပဲ။ပြင်သစ်နဲ့အင်္ဂလိပ်ဘာသာမှာစကားတချို့ရှိတယ်။အဲ့ဒီနိုင်ငံတစ်ခုနဲ့အခြားနိုင်ငံများမှာလဲများစွာသောလူငယ်များကိုပျက်စီးခြင်းကိုရောက်စေခဲ့တဲ့စကားတချို့ပြင်သစ်ဘာသာနဲ့အင်္ဂလိပ်ဘာသာမှာရှိတယ်။အဲ့ဒီစကားတွေကတော့ချစ်စရာကောင်းတဲ့လူဆိုဆိုတဲ့စကားနဲ့အပျော်ပါးကြိုက်တဲ့လူဆိုတဲ့စကားတွေပဲ။ဒီစကားတွေရဲ့အဓိပ္ပာယ်ဟာတောက်စားရန်ကားပြီးအကျင့်ပြက်နေတာကိုပြောတာတော့မဟုတ်ဘူး။ပြင်းရီထုံထိုင်းတာအေးဆက်ဆက်နိုင်တာတခါတည်းမှာအပေါင်းအသင်းနဲ့တွေ့လို့လူငယ်ဘာဝပျော်ကြပါကြတာလို့ကိုပြောတာလူငယ်တယောက်ဟာခစ်ဆန်တဲ့မိမတယောက်နဲ့မမျှော်လင့်မဲ့မိဆွေဖြစ်သွားကြတယ်အပေါင်းအသင်းနဲ့တွေ့လို့ပျော်လို့ဝမ်းသာလို့ဝိုင်းကလေးတစ်ခွက်နှစ်ခွက်လောက်တောက်တယ်ဒါမှမဟုတ်ရင်လည်းဘသူ့ကိုမှမထိခိုက်စေပဲပျော်ကြပါကြတယ်ဒါရီဟာမိမိရဲ့အကျင့်စရိုက်ကိုအလေးထားတဲ့ရင်ကျေးတိမ်မွေးတဲ့လူတယောက်အနေနဲ့အများဆုံးလုပ်တဲ့ဘဝပျော်ရွှင်မှုကလေးတွေပဲသူများထက်သာအောင်ထူးအောင်ကြော်ကြားအောင်ရည်ရွယ်ချက်နဲ့အဲ့ဒီထက်လွန်သွားရင်တော့လူရာကိုမရောက်ပဲနမယ်ပြတ်တဲ့အဖြစ်ကိုရောက်သွားလိမ့်မယ်ဒီလိုမှမဟုတ်ရင်လည်းရှုတ်ချအထင်သေးခံရလိမ့်မယ်သူရင်မှာမင်းဘလောက်ကြကြနေမလဲမစ္စတာဟာတီကမပြောသည့်တိုင်ဆိုတဲ့အချက်ကိုကြည့်လိုက်ရုံနဲ့မင်းအဲ့ဒီမှာဘလို့နေရထိုင်နေဆိုတာဖေဖေခန့်မှန်းလို့ရနိုင်တယ်မင်းကိုပေါ်မှာကူးဆက်လာတဲ့ယောဂါရဲ့အရေးအယံကလေးကိုမြင်လိုက်တယ်ဆိုရင်ပဲအဲ့ဒီကနေပြီးမင်းကိုပြန်ခေါ်လာဖို့မစ္စတာဟာတီကိုဖေဖေပြောပြီးမစ္စတာဟာတီဟာအလုတ်ကိုအလွန်ရှုသေးလေးစားသူဖြစ်ုံမကဘူးမင်းနဲ့ဖေဖေတို့ရဲ့မိကောင်းဆွေကောင်းကြီးဖြစ်လေတော့ဖေဖေပြောရတဲ့အတိုင်းတွေ့မတိန်လုပ်မယ်ဆိုတာဖေဖေယုံကြည်ပြီးသားပြီးတော့လဲအကယ်ဒမီကျောင်းတော်ကြီးကိုအုပ်ချုပ်သူဖြစ်တဲ့ကွန်တီဆာလ်မိုးကလည်းမင်းရဲ့အပြုအမူအနေထိုင်နဲ့ပတ်သက်လို့ဖေဖေစီကိုအမြဲတင်ပေးဖို့နေရဲဆိုတာမင်းသိအောင်ပြောလိုက်ရအောင်မယ်သူသားလည်းဒီမှာလျှောက်ပြီးဖေဖေနဲ့မိဆွေဖြစ်နေကြပြီပြီးတော့မင်းကိုဖေဖေမပြောလို့တဲ့အခြားသောသတင်းပေးတဲ့နေရာတွေလည်းအများကြီးရှိသေးတယ်။သို့တော်လည်းရောမမှာမင်းရောက်တော့နာတာလူပွဲတော်အချိန်မှာဖေဖေပြောခဲ့ဘူးသလိုသူရင်းမှာလည်းအကလေးချင်းကန်ဓာတ်ခုတ်လှန်ထိုးလေးချင်းကန်နဲ့မြင်းစီလေးချင်းကန်တို့ကိုမပြတ်မကွက်ဆက်ဆက်လုပ်ပါ။မင်းရဲ့ကိုယ်ခန္ဓာပုံမှန်ကျစေဖို့ပျော်ပြောင်းစေဖို့နဲ့မင်းရဲ့ကျန်းမာရေးတိုးတက်ဖွံ့ဖြိုးစေဖို့အတွက်လည်းဂရုစိုက်လိုက်မယ်လို့ဖေဖေမျှော်လင့်တယ်။ဝေစားကိုလည်းနမောနမဲမဝတ်ပါနဲ့သူများကစံပြဖြစ်ရလောက်အောင်ဝတ်စင်ပါသူရင်ကိုရောက်ရင်တွားရီကိုလည်းအကောင်းဆုံးဆရာဝန်စီမှာပြပါသူရင်မှာနမဲကျော်တွားဆရာဝန်တူရှိတယ်လို့ကြားရတယ်သူ့ကိုပြပြီးတွားရီကိုပြင်ပြီးခရင်နောက်မှတွားရီကိုကောင်းကောင်းကယူဆိုင်ပါဟိုတုန်းကတော့မင်းတွားရီကတော်တော်ကောင်းတာပဲခုလည်းကောင်းမယ်လို့ဖေဖေထင်တယ်တွားမကောင်းတဲ့သူများဒီပင်လင်းတွားရီကိုတန်တန်ရှင်းရှင်းထားတဲ့နဲ့ပါဇက်ကနန္နာဟာလဲအောက်တန်းကျတဲ့အပြုအမူလို့ဖေဖေထင်တယ်။အတူတူပြောရရင်တော့တစ်ဖက်သားကိုကျင့်နှက်စေတဲ့အရာတိုင်းကိုဘယ်အရာကိုမဆိုလှစ်လျူမရှုပါနဲ့။ဘာရဲလို့ပြောလို့မရနိုင်တဲ့အသေးအဖွဲကလေးပေါင်းတစ်ထောင်ဟာတစ်ဖက်သားကိုသဘောကျအောင်လုပ်တဲ့နေရာမှာအရေးကြီးတဲ့အစိတ်ပိုင်းတွေဖြစ်တယ်။အဲ့ဒီအရာအသေးအဖွဲလေးတွေဟာဘာတွေလဲလို့မေးလိုက်ရင်ဘယ်သူမှတော့ဖြေတတ်မှာမဟုတ်ဘူး။ဒါပေမဲ့လူတိုင်းစိတ်ထဲမှာတော့အလိုလိုသိနေကြတယ်။ကြွေစီတဲ့နေရံပကြီးကကျွေပြားကလေးတွေဟာတခုချင်းအနေနဲ့ကြည့်အလားအပါအဖြစ်၎င်းတန်မိုးအဖြစ်၎င်းဘာမျှမပြောတော့ပေမဲ့ကောင်းစွာဆက်ဆက်လိုက်ရင်လူတိုင်းကိုနှစ်သက်စေတဲ့လှပတဲ့ပုံတံတန်တွေပေါ်လာတယ်။ဟန်ပန်တစ်ခုအမူအရာတစ်ချက်အနေအထားတစ်မျိုးလေယူလေသိန်းတစ်သန်းစသည်တို့ဟာတစ်ဖက်သားကိုနှစ်သက်သဘောကျအောင်လုပ်ချင်းဆိုတဲ့ကိစ္စကြီးပဲအစိတ်ပိုင်းကလေးတွေဖြစ်ပါဝင်နေကြတယ်။နှစ်သက်စဖွယ်ဖြစ်အောင်လုပ်တဲ့အတတ်ပညာဟာတခြားကိစ္စတွေမှာထက်မင်းရှိမှန်းထားတဲ့တမွေးဝမ်းကြောင်းလုပ်ငန်းမှာပို့ပြီးလိုတယ်။အမှန်ကိုပြောရရင်အဲ့ဒီလိုလုပ်တဲ့အတတ်ပညာဟာမင်းလုပ်ရဲ့ပထမပိုင်းတဝက်ပဲ။အကယ်၍မင်းဟာမင်းရောက်သွားတဲ့နန်းရင်ပြင်မှာချစ်ခင်နှစ်လိုပဲဖြစ်အောင်မလုပ်နိုင်ရင်မင်းဟာမင်းကိုဆေးလွှတ်လိုက်တဲ့နန်းရင်ပြင်ဖို့လဲဘာမှတိတ်အသုံးဝင်တော့ဘူးပေါ့။တစ်ဖက်သားရဲ့နားနဲ့မျက်စိကိုနှစ်သက်စွဲဖြစ်အောင်လုပ်ပါ။အဲ့ဒီနားတွေနဲ့မျက်စိတွေဟာမင်းကိုနှလုံးသားနဲ့မိတ်ဖွဲ့ပေးပါလိမ့်မယ်။စေစိန်နဲ့ကိုးစိန်မှာနှလုံးသားဟာနားလည်မှုကိုကြီးစိုးချုပ်ကင်ထားတယ်။မင်းရောက်တဲ့နန်းရင်ပြင်ကအမျိုးကောင်းသားအမျိုးကောင်းသမီးပေါင်းကိုတိတိတသာခင်ဆိုင်ပါ။ဒီနေ့အဖြစ်မင်းကိုစားပြုတဲ့နန်းရင်ပြင်ကိုအမူအရာမှာအမြင့်ဆုံးဖြစ်အောင်
လူတို့အမြင်မှာအမြင်ဆုံးဖြစ်အောင်လုပ်ပါသူတို့ကိုပြန်ပြောမယ်လို့ထင်တဲ့အတိုင်းဝိုင်းမှာသူတို့မရှိတော့သူတို့အကြောင်းကိုအကောင်ပြောပါစပိုင်းမျိုးနွယ်ကထုတ်လုပ်ပေးလိုက်တဲ့ကြော်စောထင်ရှားသူများနဲ့ပတ်သက်လို့ချီးမွမ်းပြောဆိုပါဒီလိုချီးမွမ်းပြောဆိုခြင်းဖြင့်လက်ရှိဘုရင်မင်းမြတ်နဲ့စပိုင်းနယ်စားကြီးတို့ကိုဝရိယစိုက်ထုတ်အောင်တဘာဝကအားပေးနေတယ်လို့ထင်ရတယ်ဆိုတာကိုသတိပြုပါဒီနေ့အတိုင်းစူးစမ်းအားထုတ်သွားရင်ဘယ်အချိန်မှအဆုံးသတ်မလဲဆိုတာစဉ်းစားပါနောက်ဆုံးဥရောပတတိုက်လုံးကိုအုပ်ချုပ်နိုင်တဲ့အခြေအနေမှာအဆုံးသတ်သွားမယ်ဆိုတာကောက်ချက်ချပါဒီနီလန်ကလေးတွေဟာအလွန်အသုံးဝင်တယ်လောကကြီးကိုဖျက်သိမ်းရမှာအသုံးချတတ်ရမယ်ဒီနီလန်ကလေးတွေဟာတစ်ဖက်သားကိုနှစ်သက်မှုရစေပြီးအခြားတစ်ဖက်ကိုလည်းအသုံးဝင်စေတယ်တခြားဘသူကိုမှလည်းထိခိုက်ခြင်းမရှိဘူးဖေဖေတို့လူမျိုးတွေနဲ့ပတ်သက်တဲ့ဖေဖေရဲ့စကားတွေကတော့အားလုံးနဲ့မဆိုင်ပါဘူးဖေဖေတို့လူမျိုးတွေထဲမှာလည်းအရေးချင်းနဲ့အမှုရာပြည့်ဝသူတွေရှိပါတယ်မင်းမိတ်ဆွေမစ္စတာစတီဗင်ကတော့အမှုရာပြည့်ဝသူလို့ဆိုရမယ်။သူလိုပုံကမျိုးနဲ့ပေါင်းတာကိုဖေဖေသဘောကျတယ်။သူတို့ရဲ့အရေးချင်းကြောင့်ဖြစ်စေမျိုးရိုးအဆင့်တန်းနဲ့စီးစင်ဥစ္စာကြောင့်ဖြစ်စေကိုယ့်အတွက်ပေါင်းဖို့လို့အကျိုးရှိအသုံးဝင်မဲ့မိတ်ဆွေတွေကိုနောက်မှတွေ့လည်ုံမယ်။သူတို့နဲ့ပေါင်းပါ။ဒါပေမဲ့အဲ့ဒီလိုလူမျိုးဟုတ်မဟုတ်နဲ့ပတ်သက်လို့တော့မစ္စတာဟာတီကတရားသူကြီးဖြစ်တဲ့နဲ့ RU တားငယ်နောက်လာမယ့်နှစ်နှစ်ဟာမင်းရဲ့စိတ်နေသဘောထားမင်းရဲ့ပုံမှန်သဏ္ဍာန်နဲ့မင်းရဲ့စီးစိမ်ဥစ္စာတို့နဲ့ပတ်သက်လို့အရေးကြီးတယ်ဆိုတာကိုအလေးနဲ့သဘောပေါက်ပါ။စာ48လန်ဒန်မေ22ရက်1949ခုနှစ်လူလေးအရင်တစ်ပတ်စာထဲမှာအဖြစ်ကင်းတဲ့အတတ်ပညာတစ်ခုကိုလိုက်နာကျင့်သုံးဖို့ဖေဖေပြောခဲ့တယ်။တစ်ဖက်သားကိုကြွေရမှာချီးမွမ်းပြောဆိုဖို့ကိစ္စလေးဒီလိုချီးမွမ်းပြောဆိုရမှာသက်ဆိုင်သူရဲ့နားကိုရောက်အောင်ပြောမဲ့သူတွေရှိမှာချီးမွမ်းမှာအဲ့ဒီလိုအခါမျိုးမှာသူတို့တွေဟာမင်းအကျိုးအတွက်ထက်သူတို့အကျိုးအတွက်ရည်ရွယ်ပြီးမင်းစကားကိုရောက်အောင်ပို့ပေးလိမ့်မယ်တတထူးထူးကလေးတောင်ပြောချင်ပြောကြလဲအောင်မယ်မြောက်ပင့်ပြောဆိုမှုတွေထဲမှာအဲ့ဒီနီးဟာကျေနပ်စရာအကောင်းဆုံးအထီးရောက်ဆုံးနီလန်းဖြစ်တယ်လောကကြီးလည်းမှာအလားတူတစ်ဖက်သားကိုလည်းချီးမွမ်းအမှန်ကိုလည်းပြောရရောက်တဲ့အခြားအတတ်ပညာတွေလည်းရှိသေးတယ်။အဲ့ဒီအတတ်ပညာတွေဟာလောကကြီးလေမှာလိုအပ်တယ်။ဒီအတတ်ပညာတွေကိုအစောဆုံးကျင့်သုံးသူဟာသူတပားအခြေနဆုံးသူဖြစ်ပြီးအမြင့်ကိုအမြတ်ဆုံးရောက်သူဖြစ်နိုင်တယ်။လူငယ်ရဲ့စိတ်တက်ကြွမှုနဲ့ထက်သန်မှုတို့ကတော့ဒီလိုလောက်တာမျိုးဟာအချင်းနှီးပဲလို့ထင်ကောင်းထင်နိုင်မယ်။ဒါမှမဟုတ်ရင်လည်းအလုပ်ပိုတယ်လို့ယူဆကောင်းယူဆနိုင်မယ်။ဒါပေမဲ့ဒီအတတ်ပညာတွေဟာအရေးကြီးပါကလားဆိုတာကိုအတိနဲ့အတွေ့အကြုံတွေကသတိပေးနေတတ်တယ်။သတိလဲရရောနောက်ကျသွားပြီလေ။အဲ့ဒီအတတ်ပညာတွေထဲမှာအဓိကအကျဆုံးအတတ်ပညာကတော့ကိုယ်စိတ်ကိုနိုင်အောင်ထိမ့်သိမ့်နိုင်တဲ့အတတ်ပညာပဲ။မင်းဟာစိတ်ကိုအေးချမ်းအောင်ထားတတ်ရမယ်။မျက်နှာထားကိုတည်ငြိမ်အောင်ထားတတ်ရမယ်။ဒီလိုထားတတ်ရင်ကိုယ်စိတ်မှာဘလို့ခံစားနေရတယ်၊ဘလို့ဖြစ်နေတယ်ဆိုတာကိုတခြားသူမသိနိုင်တော့ဘူးပေါ့။အပြောအဖြစ်၎င်း၊အလုပ်အဖြစ်၎င်း၊အမှုအရာအဖြစ်၎င်းမသိနိုင်တော့ဘူးပေါ့။ကိုယ်စိတ်ထဲမှာခံစားနေရတာတွေကိုပိုတည်ငြိမ်ပြီးပိုအေးဆေးတဲ့သူကတည်သွားရင်လေသူတပန်းတာသွားပေးတာပေါ့တကယ်အလုတ်ကြီးကင်ကြီးတွေမှာတယ်မဟုတ်ပဲတာမန်ကိစ္စကလေးတွေမှာပင်လေသူကကိုယ့်ထက်တပန်းတာတယ်လို့ဆိုရမှာပဲမနစ်သက်စရာစကားကိုမျက်နာမပြတ်ဒေါသအမှုရာမပြပဲနားမထောင်နိုင်သူကျင့်နှက်စရာစကားကိုအင်တွေမပြတ်ပဲနားမထောင်နိုင်သူဟာပရိယေများနဲ့လူလိန်လူကောက်တွေရဲ့ဇရဲလရဲရှိတဲ့လူပေါ့လူတွမ်းတွေရဲ့သားကောင်ပဲဖြစ်မှာပဲပရိယေများတဲ့လူလိန်လူကောက်ကမင်းကိုတမင်တကာလာဆွမယ်ဒါမှမဟုတ်ရင်လဲမြောက်ပင်ပြောမယ်ဒီနေ့အဖြစ်မင်းစီကဘာစကားတွေထွက်လာပြီးဘလို့အမှုရာတွေဖြစ်သွားမလဲဆိုတာစောင့်ကြည့်မယ်ပြီးတော့မှမင်းမူရာမင်းပြောဆိုကိုကြည့်ပြီးမင်းနှလုံးသားရဲ့လူဝတ်ချက်တွေကိုအတိတ်ပဲပြန်လိုက်မယ်တကယ်ကတော့နှလုံးသားရဲ့လူဝတ်ချက်ကိုဖွင့်ဖို့တော့ဟာဘသူကိုမှမယုံမယ်မင်းကိုယ်တိုင်သိသိထားရမယ့်အရာဖြစ်တယ်ပရိယေများတဲ့လူလိန်လူကောက်ဟာဒီနည်းနဲ့မင်းစိတ်ထဲကခံစားချက်တွေကိုသိအောင်လုပ်သွားလိမ့်မယ်ဒီလိုစိတ်အေးအေးထားနိုင်ဖို့ကိစ္စဟာစံနှနဲ့မဆိုင်ပဲပင်ကိုစိတ်ထားနဲ့ဆိုင်တယ်လို့မင်းကပြောကောင်းပြောလိမ့်မယ်ဟုတ်ပါတယ်ပင်ကိုစိတ်ထားဟာတို့အပေါ်မှာတကိုးဩဇာရှိတယ်ဆိုတာမှန်ပါတယ်ဒါပေမဲ့လူတော်တော်များများဟာမကြခဏဆိုသလိုအကြောင်းပြချက်တစ်ခုအနေနဲ့ပင်ကိုစိတ်ထားကိုမတရားသဖြင့်စိတ်ဆွဲလိရှိကြတာကိုလည်းသတိပြုသင့်တယ်ဂယုဆိုင်မှုနဲ့ပြန်လည်စဉ်းစားမှုကိုမကန်စွာအသုံးပြုရင်ပိုပြီးကောင်းမှာမှန်မယ်အဲ့ဒီလိုသာဆိုရင်လူတယောက်ဟာစိတ်နောက်ကိုပါလောက်တာထက်စင်ကျင်တုံတရားကိုအဓိကထားတဲ့အခြင်းကိုရှာသွားမှာပဲ
ခုဖြစ်နေတာကတော့စိတ်လိုက်မှန်ပါလို့တာကအဓိကဖြစ်နေပြီးစင်ကျင်တုံတရားကနောက်ကလိုက်ရတာဖြစ်နေတယ်တကယ်လို့မင်းကရုတ်တရက်စိတ်လိုက်မှန်ပါလို့တာနဲ့ရူးတွတ်တာကိုအဲ့နှစ်ခုဟာအချိန်ကြာတာမျက်နှာလောက်ပဲကွဲတယ်ကျန်တာမှာတော့အတူတူပဲလို့ဖြစ်ဖြစ်ထင်တယ်ဦးစားပေးလိုက်မိပြီဆိုတာသိလိုက်ရင်သိလိုက်တာနဲ့တပြိုင်နက်ကိုဘသားကိုဆုံးဖြတ်ပါကြိတ်ပြီးဖြောက်ဖြက်ပစ်လိုက်ပါအနည်းဆုံးရှင်ထဲမှာခန်းစားချက်ရှိနေတယ်ဆိုတာကိုသိလိုက်ရင်ဘသူကမှစကားမပြောပါနဲ့ပြီးတော့မင်းမျက်နှာထားကိုလည်းစိတ်ခံစားတဲ့အောင်ရှက်အန်းအန်းဖြစ်တဲ့အောင်မပြမိဖို့တတိထားပါအမြဲတစေတတိပြုထားရင်ဒီလိုတည်ငြိမ်မှုဟာအလေးအကျဉ်တစ်ခုဖြစ်သွားပါလိမ့်မယ်ဆင်းဆက်ဆွေးနွေးတဲ့နေရာမှာစိတ်မြန်ပြီးဒေါသကြီးတဲ့လူတွေနဲ့အလုပ်လုပ်ရတာကိုဖိဖိသဘောအကျဆုံးပဲသူ့ကိုကျွမ်းကျင်စွာစွာပေးခြင်းဖြင့်သူ့စီကအလောတကြီးနဲ့မစင်မကျင်ထွက်လာတဲ့စကားတွေကိုဖိဖိညှစ်ထုတ်ယူခြင်းနဲ့ကိုလိုချင်နေတဲ့အချက်တွေကိုအရေးအမွတ်လမ်းကြောင်းပေးခြင်းဖြင့်သူမျက်နှာရိပ်မျက်နှာချီပြောင်းနေတာကိုအကဲခတ်ခြင်းဖြင့်သိနိုင်တယ်။မျက်နှာကဲကိုခတ်၍စိတ်ကိုတည်ရည်ဆိုတဲ့စကားဟာစီးပွားရေးလုပ်ငန်းကိုင်ငန်းတွေမှာတော်တော်အသုံးကျတဲ့စကားဖြစ်တယ်။လာလန်းတို့၊ကွင်စီတို့စတဲ့စကားဝိုင်းတွေမှာလည်းအလားတူလိုအပ်တယ်။ကိုယ်စိတ်နဲ့မျက်နှာထားကိုအစိုးမရနိုင်တဲ့လူဟာဘလောက်ပဲကစားဝိုင်းမှာကျွမ်းကျင်သည်ဖြစ်စေကိုယ်စိတ်နဲ့မျက်နှာထားကိုထိမ့်ချုပ်နိုင်တဲ့လူကိုအရှုံးပေးလိုက်ရမှာပဲ။စီးပွားရေးလုပ်ငန်းမှာဆိုရင်ပိုလို့တောင်လိုအပ်သေးတယ်။တစ်ဖက်ကစီးပွားရေးသမားဟာစီးပွားရေးလုပ်ငန်းကြတော့ပြိုင်ပတ်နဲ့ကစားရတာဖြစ်တဲ့အတွက်သူ့ကိုအလစ်နည်းနည်းကလေးမှပေးလို့မဖြစ်ဘူးဒီလိုပြောတဲ့အတွက်ဖေဖေဟာမင်းကိုမာယာပရိယေရီစောင့်တက်အောင်သင်ပေးနေတယ်လို့မထင်လိုက်နဲ့ဖေဖေမှာခုတိုင်ဒီပရိယေရီရှိနေပြီဒီလိုရှိနေတာဟာလည်းမှန်တယ်လို့ထင်တော့မယ်မူသားမပါလင်္ကာမချောဆိုတဲ့စကားရှိတယ်မဟုတ်လားဖေဖေကတော့ဘယ်စီးပွားရေးလုပ်မဆိုပရိယေမပါမူသားမပါပဲမဖြစ်နိုင်ဘူးလို့တော့ပို့ပြီးပြောလိုက်ချင်သေးတယ်ဟန်ဆောင်နေဆိုတာနှစ်မျိုးရှိတယ်တမျိုးကရှိလျက်သားနဲ့မရှိဟန်ဆောင်တာတိလျက်သားနဲ့မတိဟန်ဆောင်တာအဲ့ဒါကမဆိုးဘူးမရှိဘဲနဲ့ရှိလေဟန်ဆောင်တာမတိဘဲနဲ့တိဟန်ဆောင်တာကမှဆိုးတာအဲ့ဒါကမှမားတာအောက်တန်းကြတာပြစ်မှုမကင်တာအဲ့ဒီပရိယေမျိုးကို Lord Bacon ကကောက်ချစ်မှုဘဲတန်ညာကောင်းမှုလို့ခေါ်ခဲ့ပြီးတကယ့်ဉာဏ်မရှိသူများမှအပအခြားဘသူအသုံးမပြုတဲ့ဉာဏ်မျိုးလို့ခေါ်ခဲ့တယ် Lord Bacon ကပဲပြောခဲ့တာဟာအတိကိုမတိဟန်ဆောင်ခြင်းအရှိကိုမရှိဟန်ဆောင်ခြင်းဟာကိုယ်ဖဲချက်ကိုဖွက်ထားတာသာဖြစ်ပြီးမတိကိုတိဟန်ဆောင်ခြင်းမရှိကိုရှိဟန်ဆောင်ခြင်းကတော့အခြားသူရဲ့ဖဲချက်ကိုခိုးကြည့်တာမျိုးဖြစ်တယ်လို့ပြောခဲ့ဘူးရယ်တိုက်ချစ်ပြစ်ချစ်ပြင်းဆိုဒီမှာဆိုရက်နောက်ဆုံးထုတ်ဝေလိုက်တဲ့သူချမ်းမှာ Lord Bolingbroke ကမရှိကိုရှိဟန်ဆောင်ခြင်းဟာဓမြောင်နဲ့တူတယ်တဲ့ဒီဓမြောင်ဟာမတရားယုံများမကတရားမဝင်တဲ့လက်နက်တစ်ခုလည်းဖြစ်တယ်တဲ့ဒီလက်နက်ကိုအသုံးပြုတာဟာဘယ်တော့မှခွင့်မလွတ်ထိုက်ဘူးတဲ့ဘယ်တော့မှမတရားဘူးတဲ့ပြိုဝတ်မှုဟာတန်ချက်အင်ဂျင်ဖြစ်သလိုအရှိကိုမရှိဟန်ဆောင်ခြင်းကတော့ဒိုင်းလွားတာဖြစ်တယ်တဲ့စီးပွားရေးလုပ်ငန်းမှာအရှိကိုမရှိဟန်ဆောင်မှသာပြိုဝတ်ချက်ကိုထိမ့်သိမ်းထားနိုင်တယ်အလားတူပဲပြိုဝတ်မှုကိုထိမ့်သိမ်းမထားဘဲလဲဘယ်စီးပွားရေးလုပ်ငန်းမှအောင်မြင်နိုင်မှာမဟုတ်ဘူးလို့ဘိုလင်းဘရကပြောခဲ့တယ်အရှိကိုမရှိဟန်ဆောင်ခြင်းနဲ့ပြိုဝတ်ခြင်းအတတ်ပညာအဲ့ဒီအတတ်ပညာနှစ်ခုဟာတန်စစ်နည်းနည်းပါဖို့တော့လိုအပ်တာအမှန်ပဲဒီလိုတန်စစ်ပါရုံနဲ့ငွေစားဟာတန်ဖိုးနိုင်မသွားနိုင်ဘူးဒါပေမဲ့နည်းနည်းထက်ကျော်လာရင်တော့ငွေစားရဲ့တန်ဖိုးဟာရှော့ကျသွားပြီးငွေစားကိုထုတ်လုပ်သူဟာလည်းနမယ်ပြတ်တော့တယ်လို့သူကပြောခဲ့တယ်ဒါကြောင့်ကိုယ်စိတ်နဲ့ကိုယ်မျက်နှာအမူအရာကိုပိုင်နိုင်တဲ့အရှင်သခင်ဖြစ်အောင်လုပ်ပါကိုယ်စိတ်ထဲမှာဘလို့ပဲခံစားနေရသည်ဖြစ်စေအနည်းဆုံးစိတ်အမူအရာနဲ့မျက်နှာအမူအရာမှာတိတာလောက်တဲ့ပြောင်းလဲမှုမပေါ်အောင်တော့ကြိုးစားပါဒီလိုလုပ်ရတာဟာခက်တော့ခက်တယ်ဒါပေမဲ့မဖြစ်နိုင်တဲ့အရာမဟုတ်ပါဘူး။အမျော်အမြင်ရှိတဲ့လူတယောက်ဟာမဖြစ်နိုင်တာကိုဘယ်တော့မှမကြိုးစားဘူး။တစ်ဖက်မှာလည်းအခက်အခဲတွေတွေ့လာရင်ဘယ်တော့မှစိတ်တမကြဘူး။စိတ်တမကြတဲ့အပြင်သူ့ရဲ့ကြိုးစားအားထုတ်မှုနဲ့ဝိရိယကိုနှစ်ဆတိုးတယ်။ဇွဲရှိရှိနဲ့ချိန်မိတ်ခံတယ်။နောက်ဆုံးကျတော့မလွဲမသွေအောင်မြင်သွားတာပဲ။ဘယ်ကိစ္စမှာပဲဖြစ်ဖြစ်အမျော်အမြင်ရှိရှိလုပ်ပါ။အတုံးဝင်တဲ့ကိစ္စဖြစ်ပါစေ။ဒီလိုကိစ္စမျိုးကိုလုပ်တဲ့အခါမှာအခက်အခဲတွေဟာမင်းရဲ့အာထုံမှုကိုဟန်တားတဲ့အရာတွေမဖြစ်စေပဲစိတ်တက်တက်ကြွစေတဲ့အရာတွေဖြစ်ပါစေ။တနည်းမအောင်မြင်ရင်တခြားနည်းတစ်နည်းကိုကြိုးစားပါ။တက်ကြွစိတ်ရှိရင်မုတ်ချအောင်မြင်မှာပဲ။တချို့လူတွေဟာသဘောပေါက်အောင်လုပ်ဖို့ဖြစ်တယ်။တချို့ဟာမြောက်ပင်ဖို့ဖြစ်တယ်။တချို့ဟာခြောက်လန့်ဖို့ဖြစ်တယ်။တချို့ကျတော့တမျိုးတည်းနဲ့ပြီးသွားအောင်လုပ်ဖို့ဖြစ်တယ်။ဒါပေမဲ့ရေပုံရပြောရရင်တော့ကျွမ်းကျင်စွာကျင့်သုံးရင်ကောင်းစွာကင်တွယ်တက်ရင်သူတို့ရဲ့ပျောက်ကွက်တွေကိုရှာပြီးမမောရမပန်းတဲ့တိုင်ရင်အားလုံးကိုတုံးချလို့ရနိုင်တယ်ဒီလိုလုပ်တဲ့အခါမှာအချိန်အခါကိုမှန်ကန်စွာရွေးတက်ဖို့လိုတယ်လ
လူတိုင်းမှာစိတ်ဓာတ်ပျော့ပြောင်းတဲ့အချိန်တစ်ချိန်တော့ရှိတတ်ကြတယ်။ဒါပေမဲ့တနေ့လုံးရှိနေတာမဟုတ်ဘူး။သူ့ကောင်းထဲမှာအခြားကိစ္စတစ်ခုခုကိုစဉ်းစားနေတော့ဒါမှမဟုတ်သူ့စိတ်ထဲမှာတောကဖြစ်နေတော့ဒေါသထွက်နေတော့ဒါမှမဟုတ်စိတ်လက်မကြည်မသာရှိနေတော့မှမင်းကတခြားကိစ္စတစ်ခုကိုတွားတိုက်တွန်းနေရင်မင်းဟာအချိန်ကိုအလွန်မှားယွင်းစွာရွေးတာပဲဖြစ်လိမ့်မယ်။တခြားလူတွေရဲ့စိတ်ကိုအကဲခတ်ခြင်းရင်ကိုယ်စိတ်ကိုအရင်အကဲခတ်ရမယ်။ခြေပုံးကအဖြစ်လူဆိုတာတယောက်နဲ့တယောက်တိတ်ကွာကြတာမဟုတ်ပါဘူးတယောက်မှာဝါသနာတစ်ခုရှိသလိုအခြားတယောက်မှာလည်းတခြားဝါသနာတစ်ခုတော့ရှိတာပဲဒါပေမဲ့အဲ့ဒီဝါသနာတွေအလုံးလုံးပုံကတော့အတူတူကြီးပဲတခြားသူတွေမှာရှိတဲ့မင်းနှစ်သက်တာဒါမှမဟုတ်ယုံမုန်းတာမင်းကျေနပ်တာဒါမှမဟုတ်မကျေနပ်တာဟာမင်းမှာရှိတဲ့တခြားလူတွေနှစ်သက်တာယုံမုန်းတာကျေနပ်တာမကျေနပ်တာတွေနဲ့အတူတူပါပဲမင်းစိတ်ဆန္ဒကိုအဆုံးဖြတ်ပေးတဲ့အမျိုးမျိုးသောရည်ရွယ်ချက်တွေကိုအတက်နိုင်ဆုံးသတိထားပြီးလေလာပါအဲ့ဒီအခါမှာလူလောကကြီးအကြောင်းကိုအများကြီးသိလာလိမ့်မယ်ဥပမာအားဖြင့်ဘုဒ္ဓအရာပညာအရာအဆင့်အတန်းအရာစီးစင်ဥစ္စာအရာမှာလူတစ်ယောက်ကမင်းကိုနှိမ်ချပြီးသူ့ကိုယ်သူမြင်အောင်လုပ်တယ်ဆိုရင်မင်းစိတ်ထိခိုက်သလားမကြည်မနှက်ဖြစ်သလားလူတစ်ယောက်စီကစေတနာအကြံပေးစကားစိတ်ဝင်စားမှုလေးစားမှုဒါမှမဟုတ်ချစ်ခင်မှုတို့ကိုလိုချင်ပြီးကိုကလည်းသူ့ထက်သာမယ်ဆိုရင်အဲ့ဒီတာလုံးမှုကိုသူသိအောင်မပြမိဖို့အထူးသတိထားပါမနစ်သက်စရာကောင်းတဲ့စကားကောက်ချစ်တဲ့လောင်ပြောင်တယောမှုဒါမှမဟုတ်အငင်းခုန်လောက်တာမျိုးဟာမင်းအတွက်အနောက်ရှက်ဖြစ်နေရင်ကိုယ့်ကိုကျင့်တဲ့နှစ်သက်အောင်လုပ်ရမယ့်နေရာမျိုးမှာဒါမျိုးတွေကိုတွားသုံးလို့ဖြစ်မလားဘယ်ဖြစ်မလဲမင်းဟာတွားလေရရောက်လေရမှာကိုယ့်ကိုကျင့်တဲ့နှစ်သက်စေခြင်းပဲလို့ဖေဖေမျှော်လင့်တယ်ဘုံမိုးလို့ခေါ်ကြတဲ့စကားပြောင်းစကားပြတ်ပြောခြင်းစိမ့်နဲ့ဒီလိုပြောတဲ့အတွက်အများအဖြစ်ရတတ်တဲ့မလို့တမာဩဘာပေးမှုဟာအဲ့ဒီစကားပြောင်းစကားပြတ်မျိုးကိုပြောနိုင်သူမပြောနိုင်တော့လဲပြောနိုင်တယ်လို့ထင်ပြီးကြိုးစားသူတို့ဖို့မိษွေထက်ရန်သူပိုများစေတယ်။ရန်သူမှမကြည်နိုင်မချမ်းနိုင်တဲ့ရန်သူမျိုးတွေဖြစ်နေတတ်တယ်။မင်းကိုအဲ့ဒီလိုပြောင်းစရာလောင်စရာလှုပ်လာရင်တခါတလေဒီလိုလုံးမှလည်းသိကြတယ်။မင်းစိတ်ထဲမှာပေါ်လာတဲ့စိတ်အနှောက်အယှက်ဖြစ်မှုစိတ်ဆိုးမှုဒေါသထွက်မှုတို့ကိုအလေးနက်စင်ခြင်းပါ။တစ်ဖက်သားကိုဒီလိုစိတ်မျိုးတွေပေါ်ပေါက်အောင်တွားလို့ရင်ဘယ်နဲ့လို့နီးလန်းကြနိုင်မလဲဆိုတာကိုစဉ်းစားပါ။အပြောင်ပြက်စကလုံးတစ်လုံးကြောင့်မိတ်ဆွေတယောက်ဆုံးရှုံးရမယ်ဆိုရင်ဒါဟာတေချာတဲ့မိုင်မဲမှုတစ်ခုပဲဒါပေမဲ့အပြောင်ပြက်စကားတစ်ခွန်းကြောင့်မိတ်ဆွေမဟုတ်တဲ့ကြားလူတယောက်ကိုရန်သူဖြစ်အောင်လုပ်တာဟာလေမလျော့တဲ့အတိုင်းအတာရှိတဲ့မိုင်မဲမှုပဲလို့ဖေဖေယူဆတယ်မင်းနဲ့ပတ်သက်လို့ဒီလိုအပြောင်ပြက်စကားတွေပြောလာခဲ့ရင်အကောင်းဆုံးနည်းကတော့ကိုယ့်ကိုပြောနေရမဟုတ်ဘူးလို့ယူဆထားလိုက်တာအကောင်းဆုံးပဲဒါရင်မကောက်ဘူးစိတ်ထဲမှာပေါ်လာတဲ့ဒေါသကိုမျိုးသိပ်ဖုံးကွယ်ထားဖို့လေလိုတယ်မင်းကိုပြောနေတာပဲလို့ထင်ရလောက်ပြောင်ကြကြပြောနေရင်လေအများနဲ့အတူရောပြီးရီပစ်လိုက်ပါသူ့ထိုးနှက်ချက်ဟာတရားတဲ့ထိုးနှက်ချက်သူပြောတဲ့အပြောင်ပြက်စကားဟာကောင်းတဲ့အပြောင်ပြက်စကားလို့ယူဆပြီးဘာမှမဖြစ်တယ်လို့ရီမောမေးပြောက်ပြစ်လိုက်ပါဒါပေမဲ့ဘယ်တော့မှနာကြီးစိတ်ဆိုးတဲ့မင်းနဲ့တုံ့ပြန်ခြင်းမပြုပါနဲ့ဒီလိုလှုပ်ခြင်းဟာမင်းနာကျင်သွားတယ်ဆိုတာကိုပြတယ်မင်းဖုံးကွယ်ထားခြင်းနဲ့အောင်မြင်မှုကိုလည်းထုတ်ဖော်ပြောသလိုဖြစ်နေတယ်ပြောတဲ့စကားဟာမင်းရဲ့ကောင်းတဲ့ခါမင်းရဲ့အချင်းစာရိတ်တာကိုထိခိုက်ရင်မင်းရဲ့ဖို့တင့်လျော်တဲ့အဖြစ်တစ်ခုပဲရှိတယ်။ဒီလိုအဖြစ်မျိုးကိုပေးဖို့အခွင့်အကြောင်းမှမဟုတ်ဘူးလို့ဖေဖေမျှော်လင့်တယ်။မိမလောကဟာယောက်ျားလောကအပေါ်မှာအတော်အတန်ဩဇာရှိတယ်။တခါတလေမှတော်တော်ကြီးတယ်လို့တော့ဆိုနိုင်တယ်။မိမတွေနဲ့ပတ်သက်လာရင်မိမဆိုရမှာအထက်တန်းကျတဲ့မိမများကိုဆိုလိုတာဖြစ်တယ်။မင်းကလည်းတခြားမိမမျိုးတွေနဲ့စကားပြောမှမဟုတ်ဘူးဆိုတာဖေဖေယူဆတယ်။မင်းပြုမှုကိုလည်းမင်းဘာသာမင်းပြန်စဉ်းစားတင်တယ်။မိမဆိုတာအလွန်စကားများတတ်တယ်။သူတို့နဲ့မိတ်ဆွေဖြစ်လို့အကျိုးရှိတာထက်သူတို့နဲ့မုန်းရတာပိုပြီးအနည်းငယ်များတယ်။မိမတွေနဲ့ရေပုံရခင်မင်းစွာဆက်ဆံခြင်းသူတို့ကိုအလေးထားခြင်းဟာအစဉ်အလာလုပ်ရတဲ့ထုံးစံတစ်ခုဖြစ်ပြီးလိုလဲလိုအပ်တယ်။ဒါပေမဲ့အချိန်နေဆင့်တန်းဝါသနာနဲ့အဆက်အသွယ်အရမင်းအတွက်အကျိုးရှိတယ်ဆိုရင်အဲ့ဒီအမျိုးသမီးကိုအထူးအရေးပေးကြောင်းပြသတင်တယ်။အ ਨੇ ဆုံးသောကူးဆိုင်မှုဟာသူတို့ကိုကျဉ်းက်စေပြီးအများဆုံးသောကူးဆိုင်မှုဟာသူတို့ကကိုယ့်ကိုနှစ်သက်ဆွဲလန်းအောင်လုပ်ပေးတယ်။မိမဆိုတာဘလောက်ပဲအကျန်းထိန်နိုင်သည်ဖြစ်စေသူတို့အလှကိုရိုးသားစွာချီးမွမ်းပြောဆိုတာကိုလောဘတကြီးမျိုးချကြပြီးကျင်နာမြတ်နိုးစွာအစာချေပြတ်တတ်ကြတယ်။ဒါပေမဲ့သူတို့ရဲ့နားလည်တည်တတ်မှုအတွက်လေးစားဟန်ပြတာသူတို့ရဲ့စိတ်သက်တမ်းစင်မှုမြတ်မှုကိုယုံကြည်ဟန်ပြတာတို့ဟာသူတို့ခေါင်းတွေအလုံးကိုမင်းဘက်ကိုလှည့်လာစေလိမ့်မယ်။သူတို့ရဲ့စွမ်းရည်တွေကိုအထင်သေးဟန်ပြတာမျိုးလောက်သူတို့ကိုထိတ်လန့်သွားစေတဲ့အရာရဲ့လို့လည်းဘာမှမရှိဘူးသူတို့ရဲ့ခင်မင်လေးစားမှုကိုရထိုက်တယ်လို့မင်းယူဆရင်သူတို့ရဲ့ခင်မင်လေးစားမှုကိုရမှလည်းသိကြတယ်
ဒီနေရာမှာတော့အတိတ်ကိုမသိဟန်ဆောင်တာအရှိကိုမရှိဟန်ဆောင်တာဟာမကြာခဏဆိုသလိုလိုအပ်ပြီးမတိကိုသိဟန်ဆောင်တာမရှိကိုရှိဟန်ဆောင်တာတော့မှတခါတရံရှိတဲ့လို့ဖေဖေယူဆတယ်။ဒီလိုလောက်တာမျိုးဟာသူတို့ကိုချိန်နှက်စေပြီးမင်းအတွက်လည်းအသုံးချနိုင်မယ်။ဘသူ့ကိုမှလည်းမထိခိုက်ဘူး။ခုဖေဖေရေးလိုက်တဲ့စာရွက်တူတူကလေးကြောင့်ဖေဖေရဲ့စာလဲတူလိမ့်မယ်။ကောက်ပြီးရေတော့ကတော့စာရွက်တူကလေးမှမတိလိုက်ဘူးပေါ့။ဒါပေမဲ့ဒီလောက်ရှိလိုက်ရင်လုံလောက်ပြီလို့ဖေထင်တယ်။ဖေဖေရဲ့ဘဝတက်တန်ကုံဆုံးကနေ့ချင်းအတွေ့အကြုံဟာမင်းဘဝတက်တန်အချိန်အတွက်အသုံးချလိုက်မယ်လို့တော့ဖေဖေကြွားကြင်တယ်။ဒီအတွေ့အကြုံတွေဟာမင်းအတွက်နည်းနည်းပါးပါအကျိုးကျေးဇူးဖြစ်တဲ့ဆိုရင်ဖေဖေမြမြဆဆဒုက္ခခံရတာတွေကိုမမှုပါဘူး။မင်းရဲ့ငြိမ်းရွယ်ပြီးမူးဝေတဲ့စိတ်ထဲမှာဆွေးမြဲနေဖို့အတွက်ဒီစကားတွေကိုထပ်တလဲလဲတောင်ပြောရအောင်မယ်။ဒီလိုဆိုရင်ဖေဖေရဲ့ဘဝတက်တန်ကဒီအချိန်ကိုအကောင်းဆုံးအသုံးပြုခြင်းဖြစ်ပြီးမင်းရဲ့ဘဝတက်တန်ကဒီအချိန်ကိုလည်းကောင်းစွာအသုံးချနိုင်ဖို့အထောက်အပံ့ဖြစ်စေလာလိမ့်မယ်။ဖျားသခင်ကောင်းချီးပေးပါစေခလေး။စာ49လန်ဒန်ဇူလိုင်6ရက်1949ခုနှစ်လူလေးခုချိန်လောက်ဆိုရင်မင်းလဲကျမ်းမာရေးအချိန်တွေပြန်ကောင်းလာတော့ပြီလို့ဖေဖေယူဆတယ်။ဒါကြောင့်မင်းကျမ်းမာရေးနဲ့ပတ်သက်လို့ဖေဖေဘာမှစိုးရိမ်တော့ကမဖြစ်တော့ဘူး။အလားတူပဲမင်းနဲ့ပတ်သက်တဲ့သတင်းတွေကိုရှာပြီးဖြစ်တဲ့အတွက်မင်းရဲ့ပညာသင်ကြားရေးနဲ့ပတ်သက်လို့လည်းဖေဖေဘာမှစိုးရိမ်တော့ကမဖြစ်တော့ဘူး။အနာဂတ်မှာမင်းနဲ့ဖေဖေတို့အပြန်အလှန်စာရေးကြမယ့်အကြောင်းအရာတွေဟာနိုင်ရှင်ချအဖြစ်ပြောရရင်တိတ်အရေးမကြီးတဲ့အချက်လက်တွေအကြောင်းပဲဖြစ်နေတော့မယ်။ဒါပေမဲ့အလွန်ရေးကြီးတဲ့အကြောင်းတွေပဲဖြစ်နေသေးတယ်။လူလောကကြီးအကြောင်းရင်ကျေးဖွယ်ရမှုအပြုံမူနေထိုင်တဲ့အားလုံးကခေါ်နေကြတဲ့အသေးစားလိမ္မာရေးချရှိမှုကလေးတွေကိုဖေဖေဆိုလိုတာပါ။အကြီးစားလိမ္မာရေးချရှိမှုကြီးတွေကိုအပြည့်အဝတန်ဖိုးရှိအောင်အပြည့်အဝတောက်ပပြောင်းလဲအောင်လုပ်ပေးတဲ့နေရာမှာအဲ့ဒီအသေးစားလိမ္မာရေးချရှိမှုကလေးတွေဟာလုံးဝလိုအပ်တယ်။ဖေဖေမာသာဓနာရီတဲကလိုကိုပြောက်စေနိုင်တဲ့ခန်းကြီးရဲ့ကိုပြောက်လက်ဆွတ်ရှိခဲ့ရင်တဏှာကနေတဏှာကိုချက်ချင်းရောက်သွားနိုင်တဲ့စကောမအတက်ကိုများတက်ခဲ့ရင်ဖေဖေရဲ့ပထမဆုံးခရီးကတော့ Venice မြို့ပဲပေါ့မင်းဘလို့နေထိုင်တလဲဆိုတာမင်းမမြင်ရပဲကင်းထောက်ကြည့်ဖို့လေပထမဆုံးမင်းနဲ့မင်းဆရာမစ္စတာဟာဒီမနက်စာစားကြတော့ကိုကြည့်မယ်မနက်စာစားပုံကိုလာကြည့်ရင်မင်းဆရာကိုလွတ်လွတ်လပ်လပ်တဘာဝအတိုင်းပြောဆိုနေပုံတွေကိုနားထောင်မယ်ဒီလိုနားထောင်လိုက်ရင်မင်းရဲ့ပေကုန်စိတ်ထားကိုဖေဖေကောင်းကောင်းကဲခတ်နိုင်ပြီပေါ့အသုံးကျတဲ့အကြောင်းအရာတွေနဲ့ပတ်သက်လို့မေးသင့်မေးထိုက်တဲ့မိကုံတွေကိုမေးနေတာအဲ့ဒီနေ့မနက်ကတင်ခဲ့တဲ့သင်ခန်းစာတွေကိုပြန်လည်ဆွေးနွေးကြတာဒါမှမဟုတ်မနေ့ကအဖြစ်အပျက်တွေကိုပြန်လည်သုံးသပ်နေကြတာတွေကိုများကြားရရင်ဖေဖေဘလောက်များဝမ်းသာမလဲမဆိုနိုင်ဘူးပြီးရင်အဲ့ဒီနေ့တနေ့လုံးမင်းသွားတဲ့အမျိုးမျိုးသောအပေါင်းအသင်းတွေစီကိုနောက်ကတစ်ခေါက်ခေါက်လိုက်နေမှာပဲပြီးတော့ညာရှိဂုံရှိသူတွေရဲ့ရှေ့မှာမင်းဘလို့ပြုမှုနေထိုင်တလဲသူတို့နဲ့ဘလို့ဆက်ဆံတလဲဆိုတာကိုမျက်စိတောက်ထောက်ကြည့်နေမှာပဲမင်းပြုမှုနေထိုင်ပုံဟာလွတ်လွတ်လပ်လပ်ရှိတဲ့အချိန်အိမ်တွေတိတ်ခါရှိရဲ့လားမင်းဟန်ပန်ဟာရှဲ့ရွံ့စိုးရိမ်ပုံမရတဲ့အချိန်ရိုကျိုးနှိမ့်ချမှုရှိရဲ့လားဆိုတာကိုကြည့်ကျင်နေပြီးတော့လဲမင်းကိုပထမဆုံးအချိန်မြင်လိုက်တဲ့သူရဲ့စိတ်ထဲမှာမင်းကိုဘလို့ထင်သွားကြတလဲဆိုတာသူတို့စိတ်ထဲဝင်ပြီးလိုက်ကြည့်ကျင်နေဟန်ပတ်တစ်ခုနဲ့အပြုတ်မှုတစ်ခုဟာတစ်ဖက်သားရဲ့အပေါ်မှာထင်မြင်ချက်တစ်ခုကိုဖြစ်စေတာကြီးပဲမဟုတ်လား။နောက်ပြီးတော့ညနေပိုင်းမှာမင်းရဲ့အမျိုးမျိုးသောအပေါင်းအသင်းတွေစီကိုတွားရမှာလဲလိုက်ကြည့်ရအောင်မယ်။ဖျားရှိကိုကြောင်းတက်တာတို့ညစာစားပွဲတွားတာတို့ကိုလိုက်ပြီးမင်းရဲ့ညနေခင်းအပေါင်းအသင်းတွေစီကိုလည်းလိုက်ကြည့်ရအောင်မယ်။သူတို့နဲ့အတူမင်းတိတ်ခါရှိရှိတိမ်တိမ်မွေ့မွေ့အပြင်းဖြေသလား။မင်းရဲ့ရှိမှုရင်ကျေးမှုနဲ့တိမ်မွေ့မှုတို့ဟာမင်းရဲ့ပညာဘုဒ္ဓတအတွက်အသုံးဝင်ရလားဆိုတာကိုကြည့်ရအောင်မယ်။ဒီချက်တွေမှာဖေဖေစိတ်တိုင်းကြသွားရင်ဖေဖေဟာချက်ချင်းရုံလုံးပေါ်လာပြီးမင်းကိုကိုထင်ပြမယ်။ပြီးတော့မင်းကိုအားရဝမ်းသာဖတ်မယ်။ဒီလိုမဟုတ်ဘဲဖေဖေမျောလင့်ထားတာတွေနဲ့တလွဲဖြစ်နေမယ်ဆိုရင်တော့ဖေဖေဟာကိုကိုဖြောင်မဲဖြောက်ထားပြီးအင်ကိုကုတ်ကုတ်ကလေးပဲပြန်သွားတော့မယ်။အင်ရောက်တော့မှမင်းနဲ့လောကကြီးကိုစိတ်ပြက်လက်ပြက်ဖြစ်သမျှတွေကိုဖြေဖြောက်ရတော့မှာပဲ။ဒါပေမဲ့ကံမကောင်းအကြောင်းမလာကျင်တော့ဖေဖေပြောခဲ့တဲ့ဒေါဆောင်နဲ့တောင်ဆောင်နဲ့ကိုဆောင်နဲ့မြေဆောင်နဲ့စတဲ့တကိုးရှင်တွေကလည်းခုခေတ်မှာရှိကြတော့ဘူးတကိုးမပြနိုင်ကြတော့ဘူးဒီတော့ဖေဖေမှာမင်းနဲ့ပတ်သက်လာရင်မစ္စတာဟာတီပို့ပေးတဲ့သတင်းတွေမင်းနဲ့တွေ့ခဲ့တဲ့လူတွေရဲ့ပြောစကားတွေနဲ့ပဲကျေနပ်ရတော့မှာပဲဒါပေမဲ့ဖေဖေဟာမင်းနားမှာအမြဲရှိနေပြီးမင်းလုံးသမျှတွေကိုမြင်နေရတယ်ကြားနေတယ်လို့မင်းနှလုံးပိုက်ထားမယ်ဆိုရင်လည်း
mình đã cho mình ở phố lộ bị thế này. Lỡ cả chị mà ấy em chỉ là cái sạc lì rồi cô, ở shop bị tập bỏ đồ lại ra để khai rồi xí đấy. Tạm biệt của bên tay trái cả, chỉ sửa cái này lì lộ biểu lì xí ra đấy. Cú số em mình hả lỡ cả chị rồi cô quên bộ xe lăn bên này đi. Thì lộ tập bỏ đồ tại đây ở đây bên nhà mình cô bên tay ra lại mà. Thì lộ mà hôm nay mình ở bên nhà rồi, mình ở đi làm rồi ha. Sao chỉ sang đi mà bỏ, đây ở đây sang đi mà bỏ, mình ở sáu cái biểu bằng hà này, mà phải mình ở phía bên. Anh ấy xin mình chăm ta sẽ phiền đi mà bỏ. Mình ấy bỗng bán đất hà lê. Bà lâu bè chú xa chá đi phiền xin. Cô yêu cà yà bỗng bán mình là phiền đi mà bỏ. Xin đồ lông hà mà tui yà kinh gà rè gà. Cô bà ấy đang mô xì đê. Thà bè mẹ tui lù mà bì mì chê. Bà mà rõ tông mì chá đi bù. Bà tui gà mà lê lù chê mà mà hô bù. Bà tui mà lê vui xê mà mà hô đê bù. Xin ấy bíu bè đê yà hà. Xin đá yà mà chó mù. À xin bà mẹ yà khai mà rè. Xin nhị phê trò mù rù gà bò trò là rè xù rà mẹ nè. Thà bè mẹ tui gò tui bì yà hù tì mà bì gà yì. Xin hà khách chàng chàng xin xu xong tù tù chù yè tì tà rè gà. Nhịp bà trè ạ chàng thè tất thù gà chì tù khè bè phì nì mà bò. Mẹ mà ạ đi lù mà chò mù mù. Ả đi lù phè xì mù mù rà xì rè lù bì mèo lè nè. Thì rò ạ yàng thuà ọng chú xà bù bè lù rò rè. Kàng xò ạ tông chà tà yì. Kàng nè ạ bàng tì. Kà lì ạ nà mì tà hà. Mì ngù bông bàn chà ọng xin chào các bạn, xin mời các bạn theo dõi. September là sáng là sôi, bây giờ mình mới nhận được tin tức. Sao chính Great Venus cũng chào là lên mà, tụi này đủ phim này mà đòi rồi. Mình chờ ông này đòi mà, xin chào các bạn lại mà. Mình vui nhận xin được sao phim mà vậy? Phim vui nhận có yêu cái gì phim mà vậy? Sao chính hả Venus yêu nhận xin chào những gì mà tụi cô xem đi, mình sẽ có bộ phim này mà. Xin chào các bạn tụi xem được cái gì, tạm biệt. Tụi mình yêu kì, mình ngạc Venus kà trọt tỏa kì. Mình yêu đẹp nì yà gò ưu xào bò bè bò. Mình yêu bì xì ảnh nàng tù mô xì yà gò nàng sgò bè bì kè lì mè. Khu sù yên mình lè yuè yào bì. Đi yuè mà gò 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 xì yên mô mẹn chè hà. Yì xì yà mà gò yò mẹn bà gà. Đi đè lèo bà đè yuè phì tè. Kì bì kè nhìn nì chè hà. Tà phà tà yà xì chán tà mù gò lì lì xù yà yào tè. Tà mà mù hò yên lè tà chà tù mẹ lại nà chà rè nì lè nì gò. Mì thì mẹ mẹ bì yà yào tè. Cô khả nà bì hoa xòa tàn xì yì hà. Mì yè chà mà yì đọa lù ạ tà bè. Cô gò gò tàn xì chè. Khả nà gò yên gà xì bài mẹ gò. Xì mẹo nè mẹ chà khả nà tàn xì hà. Chà mà yì đọa thao gù phì hông mà gà vù. Tàn xì yì đọa thao gù phì tè. Bà xà, tòa, lè nè lè tè mẹ gò. Khi yù tà xài tàn xì hông lò chì hà. À thà tàn chà mù gò phò bìa rà phì tè. Đà chà tù mẹ yè mẹ xì nè n Đi xa nè đù, xó mà mưu mà xì rè, bình tích tàn bà chì, nì vàn rõi nè xà chì gù, tòa bè bù thọc khăn xà tà xàng xì bì lại đè. Tàn bà chì hà, phê bì tà tà mì mù khai tà mì à rì rè mà, à chò mò xong yào chà tèo phì đè. Mình gò mì bì bình chân nè xùi, tù thà gào nè, nà mù nà xàn bèo xì rò bù. À bì mù tè mùi xù rà bà lè xù rà gò mình gò bìa lì mè. Nào mà xó mà nè, nì bà rù xào yên, bà lù nì à thà yà mè xù rà gò lè xà yì ông mè. Ari mà gắng sống thật đáng trả sống tại ngoài người cô. Mà bằng đêm mù sôi yên nọ mềm chết bè. Tòa lì yà mà chàm nì lù mưu trọt trọng mẹ mẹ cô trùy mà phê lì rọ. Tù rô nè sạc bèo yên chàm nè sạc gù bè mẹ bèo xì chè nè. Thì lù bèo yên mình lè chàm nè sạc trù trà là mẹ. Bì rọ tù rù gù lè hình chì tà mù bìa yà yào tè. Italy gù xào yên mình hà Italy sạc gù bà bà nè nè bèo nè mẹ sù rà phê bì bà mạ tàn tì Bà bì lù lè sù rò, Italy sù gà hà, bông mè phì bì, lùi lè lùi lù bè. Adi yù, mì ngù phì át kèng gàng chì bì rò mù bà xì.